Stevie Ben Benne ni zoma shibare ho ne ya papa wa ha ni zoma Stevie Ben a tin ne ni zoma shi ni ni zoma Stevie Ben shi ပီရူးနိုင်ငံသားတွေနဲ့ကမ္ဘာအနှံ့ကပ်ခီးသွားတဲ့ဟာနီကိုဂွန်ပြူတဲ့ရှေးအင်ကန်တွေရဲ့အခမ်းအနားတစ်ခုဖြစ်တဲ့ Costco Interimi ပွဲတော်ကိုဇွန်လ22ရက်နေ့ကချီတက်လမ်းလျှောက်ကျင်းပခဲ့ကြပါတယ်။ Interimi ပွဲတော်ဟာဆောင်းသွင်းအလယ်မှာကျင်းပတဲ့အင်ကန်ပွဲတော်ကိုပြန်လည်ကျင်းပတာဖြစ်ပြီးဒီဒေသအနှံ့ကပ်လူစုလူဝေးတွေဟာစီတန်းလက်လက်ကပြပြီးကျင်းပကြတာဖြစ်ပါတယ်။ဒါဟာထောင်ပေါင်းများစွာစီတန်းလက်လက်မှုတွေနဲ့အတူတရိတ်ဆန်တွေကိုရစ်ပူစော်မှုတွေပါဝင်တဲ့ရွရပွဲတော်တစ်ခုလည်းဖြစ်ပါတယ်။အင်တရီမီဟာနိမီရဲ့အခမ်းကဏ္ဍကိုဂုံပြုကြတာပါအင်ကန်ဘရင်တွေအားလုံးရဲ့ဖတ်ခင်လို့ယူဆကြတယ်လို့အင်ကန်ယဉ်ကျေးမှုဟာဒီကနေ့ဆင်းတက်လာကြတယ်လို့လည်းယူဆထားကြပါတယ်ဖြောပြေသူအုပ်စုတွေကတော့မတူညီတဲ့နိုင်ငံတွေကိုကူစားပြုတဲ့ရိုးရာတွေကိုပြတ်တကြပြီးအင်ကန်ဘရင်ကိုလက်ဆောင်ခင်ချင်းပြတ်တာဖို့အတွက်အင်ကန်အင်ပါယာထဲမှာရှိတဲ့နေမြေခံတွေဟာကော့စကူတွားရောက်ခဲ့ကြတာဖြစ်ပါတယ်